The Best of Melody War 2009မှာကိုစုမဲ့တခြင်းကိုကိုရန်ရေးရတူ၂ယောက်တော့ရှိတယ်။ပထမတော့ Solid ကိုနောက်တစ်ခါဘန်တော့ချင်း तू ကလည်း तू တခြင်းတွေကို तू ကိုရန်ရေးပြီးတော့ဆိုမှာတဲ့။ကဲအဲ့ဆိုရင်ဘန်တော့ချင်းဖိတ်ခေါ်လိုက်အောင်ဘန်တော့ချင်းကိုဖိတ်ခေါ်ပါရစေ။မင်္ဂလာပါချင်း။မင်္ဂလာပါရှင်။နောက်ထပ်ဒီဇိုင်းတစ်မျိုးနဲ့ပိုလန်းလာတာပေါ့နော်။ဟုတ်ကဲ့ကျေးဇူးပါ။ဒီမှာလေးကိုရိုင်းရေးပြီးကိုရိုင်းဆိုမှာဆိုတော့တချင်းခေါင်းစဉ်လေးပြပြပေးပါအောင်ခြားနာတော့ရင်ခုံတာမှာခြားနာတော့ရင်ခုံတာဟုတ်ကဲ့တချင်းเนี่ยကိုရိုင်းရင်ကိုရိုင်းဆိုတာဆိုတော့တကယ်တခြားတယောက်ကောတချင်းအရင်ကောချင်းချင်းရေးပြီးမှလားအလောက်ထိတော့မပြင်ဆင်ထားသေးဘူးပြင်ရသေးဘူးဟုတ်ကဲ့အဆနာဆင်အပ်ပေးမယ်နာဆင်အောင်နော်ဟုတ်ကဲ့